လာပါရှင်နိုင်ငံတကာမြန်မာသတင်း PNN ရဲ့ဇန်နဝါရီလ10ရက်နေ့အတန်လွတ်အဆီစင်းတွေကိုစတင်နေပါပြီဒီအဆီစင်းကတော့တိုင်းသားဒေသတွေကသတင်းတွေတိုင်းသားတွေရဲ့အတန်နဲ့အမြင်တွေကိုစူးစစ်တင်ဆက်ထားတာဖြစ်ပါတယ်နိုင်စင်မြန်မာဆန်တော်ချိန်ညနေ9:15မိနစ်ကနေ9:00ခွဲအထိလိုင်းတို6မီတာစကခွနစ်ဒသမ83မိကာဟတ်မှာဖမ်းယူနှားထောင်းနေပါတယ်ကျမအမိပါ ဒီနေ့သတင်းတွေထဲမှာတော့ကချင်ပြည်နယ်ဖားကန့်ဝေခါရွာကိုစစ်ကောင်စီတပ်ကဒီကနေ့မနှက်ပိုင်းမှာလေရင်နဲ့ဘုံကျဲတိုက်ခိုက်နေပါတယ်စစ်ကောင်စီနဲ့ရခိုင်တပ်တော်အေအေရိုးအကြတိုက်ပွဲတွေကြောင့်ချင်းပြည်နယ်တောင်ပိုင်းပလောက်ဝမြို့ကန်အားလုံးနီးပါးဗေလွရရကိုထွက်ပြေးတိမ်းရှောင်နေရပါတယ်သတင်းလွှာတွေထဲမှာတော့သကိုင်းတိုင်းတမူးခရိုင်ခံပတ်မြို့အနီးမှာစစ်ကောင်စီကလေချောင်းကနေဘုံကျဲတိုက်ခိုက်တာကြောင့်ဖရះကျောင်းသွားတဲ့ကလေးငယ်တွေအပါအဝင်အသက်18ယောက်သေဆုံးသွားတဲ့အကြောင်းသတင်းပေးပို့ချက် ရခိုင်ပြည်ကြောက်တော်မျိုးနယ်တဲကတောင်ရှိတောင်ဘူဟာကုန်းကိုတမ့်ပိုက်ပြန်နောက်ဘူဟာနဲ့တင်းမရွာအနီတဝိုက်မှာရာနဲ့ချီတဲ့မိုင်းတွေကိုရခိုင်တပ်တော်ကရှင်းလင်းနေတဲ့အကြောင်းသတင်းပေးပို့ channel နဲ့ခရီးနီပြည်လိုက်ကော်မျိုးရဲ့နောက်ဆုံးရဆစ်ရေးအခြေအနေတွေကိုနှាសင်ရဖို့ရှိနေပါတယ်။အခုတော့သတင်းတွေကိုကျွန်မနဲ့အတူဆိုင်မိုင်းကနေတင်ဆက်ပြသွားမှာပါ။ ကချီမင်းရဲ့ဘာကမြူနယ်ဝေခာကြည်ရဘက်ကိုစစ်ကောင်စီတပ်ကဒီကနေ့မနေ့ပိုင်းကလေရင်နဲ့ပုံကျဲတိုက်ခိုက်ခဲ့ပြီးလက်နေကြည်တွေနဲ့ဆက်တိုက်ပစ်ခတ်နေတာကြောင့်သေရခံပြည်သူထောင်ချီထွက်ပြေးသိမ်းရှောင်နေကြတယ်လို့ဘာကနေတဲ့ခံတွေကပြောပါတယ်ပြီးခဲ့တဲ့စနေနေ့ကဝေခာယေစခနဲ့တပ်စခန်းနှစ်ခုကိုကချင်လူလတ်ရေးတပ်တော် GAA KPDF ပူပေါင်းတပ်ဖွဲ့တွေကတိုက်ခိုက်သိမ်းပိုက်လိုက်တဲ့နောက်ဝေခာဘက်ကိုစစ်ကောင်စီတပ်ကလက်နေကြည်တွေနဲ့ရန်တံပစ်ခတ်ခဲ့တာပါ ဒါပြင်ဒီမနက်7:00နာရီချိန်လောက်တော့ငွေလေแจတ်ဖိုင်တာဒစီနဲ့ပုံကြဲတိုက်ခိုက်ခဲ့တယ်လို့ဖာကန် KPDF တာဝန်ရှိသူက KNG ကိုတပြုတ်ပြောဆိုပါရဲဝေခါမှာရှိတဲ့စစ်တပ်စခန်းတစ်ခုနဲ့ရဲစခန်းကိုတိုက်ခိုက်တိမ်ပိုက်ထားနိုင်ပေမဲ့အခိုင်အမာခြေကုပ်ယူထားတဲ့စစ်ကုန်းတကုန်းຈံရှိနေသေးတာကြောင့်အဲ့ဒီစခန်းမှာကြာရည်အတွက်စစ်ကောင်စီကလီကြောင့်ပြစ်ကူပေးနေတာပါလက်ရှိမှာတော့စစ်ပေးဆောင်ပြည်သူတွေကိုဝေခါခြေရွာတောင်ပေါ်ပုံးကြီးကြောင့် မောလျံ봉ကြီးကြောင်းနဲ့ခရိယံဘုရားကြောင်းစတဲ့နေရာတွေမှာနေရာချထားပေးတယ်လို့တေရခဏေကပြောပါတယ်။ဖာကတ်မြွနယ်ဝေခါဘက်မှာအခုလိုစည်ရည်တင်းမာနေတဲ့ကြောင်းဝေခါဣန္ဒြဂျီလမ်းပိုင်းကိုစစ်ကောင်စီတပ်ကပိတ်ထားခဲ့ပြီးဒီကနေ့ထိပြမဖွင့်သေးဘူးလို့လည်းတေရခဏေကပြောပါတယ်။ စစ်ကောင်စီနဲ့ရခိုင်တပ်တော်အေအေတို့အကြားတိုက်ပွဲတွေကြောင့်ချင်းပြည်တောင်ပိုင်းပလောဝရမျိုးကန်အားလုံးနေပါဗေးလို့ရအောင်ထွက်ပြေးတိမ်းရှောင်နေရတယ်လို့ဒေသခံတို့ကပြောပါရေးပလောဝရရေစခန်းကိုရခိုင်တပ်တော်အေအေကပြီးခဲ့တဲ့၃ရက်လောက်ကတည်းကအပိတက်သိမ်းပိုက်ထားတယ်လို့ပြောဆိုထားပြီးမဲ့ဖုန်းလိုင်းတွေကတော့ပြတ်တောက်နေတာဖြစ်ပါရေးရခိုင်တပ်တော်အေအေကပလောဝရမျိုးစစ်ကောင်စီဖြူဟာကုန်းကြီးနဲ့တမတ်စခန်းတွေကိုအပိတက်သိမ်းပိုက်နိုင်ဖို့အပြင်းထန်ထိုးစစ်ဆင်တိုက်ခိုက်နေတာလည်းဖြစ်ပါရေးစစ်ပွဲတွေကြောင့်ဗေးလို့ရအောင်ထွက်ပြေးတိမ်းရှောင်နေရတယ်လို့ တန်းရှောင်နေရတဲ့ပလောကဒေတာခံ1000ကြောအတွတ်စာနာရိတ်ခါတွေအေးပိုအကူကြီးလိုအပ်နေတယ်လို့ပလောကခိုင်ကောင်းစီကထုတ်ပြန်ထားပါတယ်ရှင်ရခိုင်ပြည်နယ်စစ်တွေမြို့မှာအဖမ်းစီများနေပြီးမင်းကတရက်တည်းအဖမ်းခံရတဲ့အရက်သား60ကြောရှိတယ်လို့ဒေတာခံကပြောပါတယ် မင်းကမင်းအစောပိုင်း9နိုင်လောက်ကလေးကစစ်တွေမျိုးပြိုင်းဖြူရွာနဲ့တုံးဆောင်ကြီးရွာတွေကနေအရက်သား40ကျော်ကိုစစ်ကောင်စီတပ်အဓမ္မဖမ်းဆီးခေါ်ဆောင်သွားခဲ့တယ်လို့ညီနောင်မဟာမိတ်၃ဖွဲကထုတ်ပြန်ထားပါတယ်။ဒါပြင်စစ်တွေမျိုးကိုရီးယားစစ်ကမ်းမှဂုံတင်ဂုံခြားလုတ်ကိုင်းနေကြတဲ့အရက်သားဒိရတ်ခန့်ခီတို့အယောက်20ကျော်လည်းစစ်တပ်ကဖမ်းဆီးသွားခဲ့တာပါ။ဒီကိစ္စမင်းရဲ့9နိုင်လောက်ကလေးကစစ်တွေမျိုးကဲဆယ်ကြီးအကွက်နှစ်နေအင်းတချို့ကိုလည်းစစ်ကောင်စီက၀င်ရောက်စစ်ဆီးခဲ့တယ်လို့လည်းမြို့ခံတွေကပြောပါရဲ။စစ်ကောင်စီ hayat api re ko a chang myo myo pya phan si bi ngwe jat 3 teng gan ni set 3 lakh thi taung khan bi pyan nwet pe mu re lou nine lo le thirak khan ni ga pyo ba de စတရအနသိန်းကာလာအတွင်းဂရိနီပြီမှာအမျိုးသမီးတွေအပေါ်ကာမလိင်လေရယူမှုတွေအဖြစ်မြားလာတယ်လို့ကယံအမျိုးသမီးအစီယုံ KYWO တာဝန်ရှိသူတယောက်ကဂန္ဓာဝတီ time ကိုပြောပါတယ်လိင်လေပြီးကာမရယူမှုလို့ဆိုရမှာအမျိုးသားအမျိုးသမီးနှစ်ယောက်ကြားသဘောတူညီမှုကြောင့်အတူနေထိုင်ရကနေအမျိုးသားဘက်ကတာဝန်ယူမှုတာဝန်ခံမှုမရှိဘဲဖဲချန်ထားတာကိုဆိုလိုတာဖြစ်တယ်လို့ရှင်းပြပါတယ်လိင်လေပြီးကာမရယူမှုအဖြစ်မြားလာတာ ਨੇ အများအမျိုးသမီးတွေရဲ့စိတ် ဆိုင်ရာစင်ရမှုတွေအဖြစ်များလာပြီးဈေးမရရင်ဆိုင်ရာထိခိုက်မှုတွေလည်းပိုပြီးတော့များလာတယ်လို့ဆိုကြပါဗျ။လက်ရှိကရနီတီမှာဖြစ်ပွားနေတဲ့နိုင်ငံရေးစစ်ရေးအခြေအနေတွေကြောင့်တရားဥပဒေစိုးမိုးမှုအားနည်းနေတယ်လို့ဈာမဆိုင်ရာအခြေပြုအကြံဖတ်မှုတွေလည်းတစ်နှစ်ထက်တစ်နှစ်ပိုပြီးတော့များလာတယ်လို့ KYWO ကသုံးသပ်ထားပါရဲ့ရှင်။ နိုင်စေခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်ဒီအစီအစဉ်ကိုတော့နေ့စဉ်မြမဆန်တော်ချင်းည9:15မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ် ဆက်ပြီးတော့တည်တင်းလွာတွေကိုတင်ဆက်ပြီးသွားမှာပါစကိုင်းတိုင်းတက်မှုခရိုင်ခံပတ်မြို့အနီးကနန်းရွာကိုစစ်ကောင်စီကလေချောင်းကနေဘုံကျဲတက်ခိုက်တာကြောင့်ကလေးငယ်တွေအပါအဝင်အသက်18ယောက်တေဆုံခဲ့ပါတယ်ကနန်းရွာစတင်ကျောင်းနဲ့ဘုံကြီးကျောင်းနာကိုဖခင်ကျောင်းတက်နေတဲ့အချိန်မှာစစ်ကောင်စီကဘုံကျဲတက်ခိုက်ခဲ့တာဖြစ်လို့အသက်သားပြည်သူတွေမနေ့ကအစုလိုက်အပြုံလိုက်တေဆုံခဲ့ရတာဖြစ်ပါတယ်ဒီကျောင်းဥပ္ပေဆောင်ကိုတော့ခွနုတုံတည်တင်းဌာနက Silvercup ကတည်င်းပေးပို့ထားပါတယ်ရှင်မနေ့ကဇန်နဝါရီလ9ရက်မနေ့က စေနိ Hands ုင်ခံမှ so really ာတမှုခိုင်ခံပတ်မြို့အနိခလေးတမှုကာလမဘောမှာရှိတဲ့ကနန်းဂျေဝါရဲ့စာတင်เจ้าနဲ့ခရစ်ယာန်ဖျားเจ้าအနိဝင့်ဂျင်ကိုစက်ကောင်စီကတိုက်လေရင်းနဲ့အုန်းနှစ်ဂျင်းချဲချတိုက်ခတ်ခဲ့တယ်လို့ဒေတာခံတွေကပြောပါတယ်ဒီနေ့ဆုံသွားတာ68ယောက်အလွန်ပေါင်းအခုမှသေလို့ပြေးတာဖျားเจ้าတက်နေတက်ချိန်လေး၃လကြာရန်ဒီအခြေအနေဘုံပထမကောက်လာကြရောဖျားเจ้าကနေထွက်ပြေးကြတာဟုတ် တို့တ <meye> ိရခါကြတော့တို့တိရခောက်နဲ့ဟိုမြည်လာတော်တော်လေးဝမ်းနေနေကြတယ်တော်တော်လုံး သူဝန mm ်နာဂျေဂိုနီဂျာရယ်ခလေးငယ်5ဦးအပါအဝင်ယတားပြည်သူ18ဦးတေဆုံးခဲ့တယ်လို့တချို့တေဆုံးသူတွေဟာခနာကူအစိပ်ပိုင်းတက်တော့မှုတွေရှိခဲ့ပါတယ်။ဒေတာကံပြည်သူ30ဝန်းကျင်ဟာဒီကြိုင်တန်းရွာတွင်ရရှိခဲ့ပြီးတချို့မှာဒန်းရပြတ်ထန်ကြတယ်လို့ဒေတာကံတွေကပြောပါတယ်။တေဆုံးသွားတဲ့ယတားပြည်သူ18ဦးကိုမင်းညကနေချင်းပြီးတကြေကြရပါတယ်။ဗထမဘုံလာကျဲခြင်းမှာဒေတာကံပြည်သူတွေဖုရားကြောင်တက်နေကြပြီးဖုရားကြောင်တွေကထွေပြေးကြစဉ်မှာဒုတိယ ဘုံကျဲတိုက်ခိုက်ခံရရတယ်လို့ဒိဋ္တကံတွေကပြောပါတယ်။ကနန်ကျဲရွာကိုစေကောင်စီကမြေပြင်မှာတိုက်ပွဲဖြစ်ပွားခြင်းရှိပဲ။လေချောင်းကနေဘုံကျဲတိုက်ခိုက်ထားဖြစ်ပြီးဖုရားเจ้าနဲ့စာတင်เจ้าအပါအဝင်နေအိမ်တွေနဲ့အများအပြားထိခိုက်ပျက်စီးခဲ့တယ်လို့ဒိဋ္တကံတွေကပြောပါတယ်။ကနန်ကျဲရွာဟာပြည်သူကွယ်ရေးပူပေါင်းတပ်တွေတင်ပိုက်ထားတဲ့ခံပန်မျိုးနဲ့ကလဲ့ရှိတဲ့စာပြကျဲရွာတွေရဖြစ်ပြီးရှင်းလူမျိုးတွေနေထိုင်နေရွာဖြစ်ပါတယ်။ ရခိုင်ပြည်ကြောက်တော်မျိုးနဲ့တဲကတောင်ရှိတောင်ဗျူဟာကုန်းကိုတင်ပိုက်ပြရတဲ့နောက်ဗျူဟာနဲ့တင်းမတ်ရွာအနီတဝိုက်မှာအစ်ကောင်စီတက်ကထောင်းထားတဲ့ရာနဲ့ချီတဲ့မိုင်းတွေကိုရခိုင်တပ်တော်အေအေကရှင်းလင်းနေကြပါတယ်အသေးစိတ်ကိုတော့နရင်ကြရာသတင်းဌာနကအေးမြခင်ကတင်ပြပေးဖို့ထားပါတယ် ရခိုင်ပြည်ကြောက်တော်မျိုးနဲ့တင်မရွာနာကတောင်ရှိတောင်ပြွာကုန်းမှာကြန့်ရှိနေတဲ့စစ်ကောင်စီတပ်သားတွေဟာဇန်နဝါရီလ6ရက်နေ့ကတရားမကျမ်း AAC လက်နက်ရှအလင်းဝင်ရောက်ခဲ့ကြပြီးပြွာတစ်ခုလုံးကိုရခိုင်တပ်တော်အေအေကအပိသက်သိမ်းယူနိုင်ခဲ့ပါရီ။လောလောဆယ်တင်မကြီးရွာအနီးတစ်ဝိုက်ကအခြေအနေကိုတင်မစရာတော်ကအခုလိုပြောကြပါရီ။ဦးစောင်းကဒုကခခရရစွာလေးနိုင်လို့လေးနိုင်နေပါလို့ရှိဗျာဒီနေ့နေရှင်ကြရမှာကြားခါဦးစောင်း 这个把握话是话到这个，哈，点那比较相对的，伢弄点嘛，让相对上到了是吧？哎，然后这个，像伢些等人那等人嘞，相对想法多改变点的要说，就哈讲，就讲话，搞个这两天大概弄个一百、两百块钱，再买多嘞一百、两百钱的，讲加那种嘞，话是话到这点，七八千起，三万、两三万加，哎，大概说，啊，弄，老老老少看少，比比比比比。 ဒေရှာဝန်နေတော့ခေရှောင်းရလာတဲ့ဟိုဂျပန်ဂျပန်စ민လူကလာတယ်နော်လက်ရှိမှာတော့တောင်ရှိတောင် view ဟာကောင်းမှထောက်ထားတဲ့မိုင်းတွေနဲ့တင်းမရွာကရေကန်ပောင်းတွေရှောင်းနာကသစ်ပင်အောက်တွေနဲ့တောင်ပပလေးတွေမှာထောင်းထားတဲ့ရာနဲ့ရှိတဲ့မိုင်းတွေကိုတက်တော်ရဲ့မိုင်းကျွမ်းကျင်သူတွေကရှင်းလင်းနေတယ်လို့အေးအေးနဲ့ဤဆက်သူတို့ရောက်ကပြောပါရ လီနီနီဘာဆီရှောင်ဘွားနဲ့နေလာခဲ့ကြရတဲ့တင်းမချီဝါသားတွေဟာအင်ပြန်နိုင်ဖို့မျှော်လင့်နေကြပေးမယ်။မိုင်းအန်ရီရဲ့ကြောင့်လက်တလုံးမှတက်တော်ကခွင့်မပြုသေးဘူးလို့သိရပါဗယ်။ဒီတောင်ရှီတောင်ပြူဟာဂုံးဟာ2020ခုနှစ်မက်ချ်လောက်အတွင်းကတင်းမချီဝါသားဆတ်ရှီဦးကိုဖန်စီးခေါ်ဆောင်သွားပြီးဒီကနေ့အချိန်အထိပျောက်ဆုံးနေရတဲ့ကိစ္စရဲ့အဓိကတရားခံတွေဖြစ်တယ်လို့တင်းမချီဝါသားတွေကဆိုပါတယ်ဗျ။ အကျေရောညည်းမဲ့ပေနာဂျလီနှာခိဗဒ်2020ပြီပဲစတေးဟုတ်ပါရဲ့အခုပိုင်းညီပြီးတော့ကြီးအကျေရောဒုက္ခပြင်းကြီးသူကညီပြီးတော့ကြီးဆိုင်းကောင်းဆေကအခုပိုင်းလာဆွဲလက်ခါဆွဲအခုပိုင်းညီထမ်းမျိုးကဲဆော့တိကျအကျေရောတာမတက်ပြောင်းနေတဲ့အိုင်မကျမဝင်တတ်ပါရဲ့အကျေရောအရှာကို2020ကပါဖဲလက်ခါဆော့ဆိုဒီနေ့ရှိသေးညီပြီးတော့ကြီးဒီမဲ့မသိပြောင်းမင်းပြီးပါမနေတော့စမယပြောင်းနေတဲ့တော့ဒီနေ့ရှိသေးပုဆေတကားတာရောင်းနေပါစော်ကေဒီမဲ့မသိပြောင်းနေပြီးကျွဲနေနေတာပါဆိုပါခွေ စက <S X S> ြိတော့မကောက်မရဆမ်မတ်စကြိတော့မကောက်မနှံ့ရည်။ဒါကြောင့်အခုလို့ view ဟာကိုအေအေကလက်တုံပြန့်တင်ပိုက်လိုက်တဲ့အပေါ်မှာကျေဇူးတင်ပြီးလက်နဲ့ရှအညံ့ခံတဲ့စစ်သားတွေကိုဆေးဆေးပြီးတော့ပျောက်ဆုံးနေတဲ့ရွာသားတွေအတွက်အမှန်တရားကိုဖော်ထုတ်ပေးဖို့တင်မကြည်ဝသားတွေကလိုလားနေကြတာဖြစ်ပါရဲ့။ ကရနီပီလွိုက်ကော်မြုပ်မှာတိုက်ပွဲတွေဖြစ်ပွားနေစေဖြစ်ပြီးလေဆောင်တဲ့လက်နက်ကြီးတိုက်ခိုက်မှုတွေကြောင့်မြို့ရဲကိုပြန်မလာဖို့နဲ့မြို့ရဲမှမနေရဖို့ကရနီတော်လရင်တပ်ဖွဲ့တွေကတရိပ်ပေးထားပါတယ်မြေပြင်ကအခြေအနေကတော့ကနာရဝဒီတိုင်းပြည်ထောင်ဌာနကမော်လင်းမြတ်ကစူးစီးတင်ဆက်ပေးထားပါတယ်ကရနီပီမှာဆင်နွှဲနေတဲ့တိလေးလုံးစစ်စီရေးဟာလွိုက်ကော်မြုပ်ပေါ်မှာတိုက်ပွဲတွေဆက်လက်ဖြစ်ပွားနေစေဖြစ်ပြီးလက်နက်ကြီးတွေပစ်ခတ်မှုတွေရှိနေတာကြောင့် ဒေတာခန်တွေလွိုက်ပေါ်မြို့ပေါ်ပြန်လည်နေထိုင်ခြင်းမပြုလုပ်ကြဘို့တော်လာရေးတပ်ဖွဲ့တွေကအတိပေးပြောဆိုထားပါတယ်စစ်စစ်ရေးကာလအတွင်းစကောင်စီကဖလေချောင်းတိုက်ခိုက်မှုနဲ့လက်နက်ကြီးပြခတ်မှုတွေကိုနှိမ့်စည်ရဆက်ပြုလုပ်နေတာကြောင့်မြို့တွေကြံ့ရင်နေတဲ့ဒေတာခန်တွေနေနဲ့လုံခြုံတဲ့နေရာတွေကိုရွှေ့ပြောင်းနေထိုင်ကြဖို့ခရီးနီမြို့သားများကကွယ်ရေးတပ်ခန့် DFS သတင်းနဲ့ပြည်ကြားရေးတာဝန်ရှိသူတူတူဦးကပြောပါတယ်တော်လာရေးတပ်ဖွဲ့တွေကဒီမြို့သိမ်းနဲ့စစ်စင်ရေးကိုဆင်နွှဲနေတာဖြစ်တယ်ဗောနော တို့မျိုးတင်စီဆင်းရဲ့ဆင်းလာတဲ့ခါမှာစက်ကောင်းစီဖက်ကတော့ဟိုတို့မျိုးကိုတို့ဆက်လက်သင်ချက်ရေးအတွက်ဘောနော်အမျိုးမျိုးဟိုစီရပြတ်မဟုတ်တဲ့နေရာတွေရောစီရပြတ်မဟုတ်တဲ့ပြည်သူတွေကိုဟောဒါဟိုတိုက်ခိုက်တာတွေရှိတယ်ဘောနော်လူရှင်လက်နေကြည်တွေအစမတန်အုံပြူပြီးတော့တိုက်ခိုက်တာတွေလည်ရင်ဟိုနေညတ် မအား data တိုက်ခတ်တာတွေရှိတယ်ပေါ့เนาะဆိုတော့ energy drain တွေဟိုဒီလေကြောင်းတိုက်ခတ်မှု drain တွေကာတာဟိုဘယ်လိုပြောရမလဲဒီ feature တွေကိုဖြीခိုင်းနိုင်တယ်ပေါ့เนาะဆိုတော့ဟိုဒီတက်ကော်မြို့อ่ะစစ်မီပြင်ဖြစ်သွားတဲ့အတွေ့ဟိုလက်တလောဟိုနေထိုင်ရမသိတဲ့အခြေအနေမျိုးဖြစ်တယ်အဲ့ဒါကြောင့်မလို့ဟိုဖြစ်နိုင်ရတော့လုံခြုံတဲ့နေရာအခြားနေရာမှာဒါကို ပြပေါ်နိုင်နေထိုင်တာမျိုးဖြစ်ဟိုပြုလုပ်တဲ့မှာပေါ့နော်လွှိုက်ကော်မျိုးပေါ်ရက်ွက်တွေဖြစ်တဲ့54တန်တဲ့အနိဒဝိုက်ကြီတရာဧက900လောဓမာရက်ွက်ဘက်မှာဒေသခံတို့ချိုနေထိုင်ဆဲဖြစ်တယ်လို့ဆိုပါရယ်တိုက်ပွဲတွေစစ်ကောင်စီဘက်ကအကျဆုံးတဲ့ထိခိုက်မှုများပြားတဲ့အခအရတားရှိတဲ့နေရာတွေကိုလက်နေကြီးပိတ်ခတ်တာ봉ချဲတာမင်းစုဖြစ်စေတာတွေပြုလုပ်လို့ရှိတာကြောင့်စစ်ရေးအခြေအနေညိုံမှရှောင်ကြဖို့ကိုလည်း ရေနီပိးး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 း အကဲရေမဖြစ်မနေပြန်လာချင်တယ်ပစ္စည်းတချို့ရနေနေပါတော့လုံချိုနေချင်ရှီမရှိကိုစုံစမ်းမိမြန်လို့ရပါတယ်ကျွန်တော်တို့ အာ ICAP data ကနေကမှထပ်ကြည့်တော့မှကျွန်တော်က Guinea in Azu ဒီနေဘတ်တော့နည်း Azu နဲ့စူပါဝုန်ဖွတ်တာတဲ့အာကျွန်တော်မျိုးထိတိ Social Committee ဆိုရ Shiva Rahlad အောက်ကမြို့ပနအဲ့ဒီမှာတက်ဆိုင်ရာကျွန်တော်တို့ဒီအာဟိုကျွန်တော်လူပုဂ္ဂိုလ်နဲ့ပေါ့နော်ကျွန်တော်ခြေဆက်အရင်နိုင်ပြီးတော့မှ ကျန်တဲ့ရှီဒာခွင့်တွတ်ချက်တေကိုရယူပြီးတော့မှလိုအတဲဖြစ်မနေလိုအတဲတချို့အတော့ဆောင်ဖြစ်စီနေဘာနာစနာရေခါဒီပူရာတာတာချင်းချယ်ခုနိနေပါတော့ဟိုကွန်ပျူတာနဲ့အတူအာကျွန်တော်ဟိုအနေချင်းတော့ဝင်ရောက်နေယူလို့ရပါတယ်မြို့ပြစစ်စစ်ရေးဖြစ်တဲ့တိလီလုံးစစ်စစ်ရေးဟာဒီကနေ့ဇန်နဝါရီလ10ရက်နေ့မှာတော့96ရက်နေ့မြောက်ထီရှိလာပြီဖြစ်ပါတယ်ဂရင်းဒေါ်လာရဲ့တက်ဖွဲတွေကနေ မျိုးရဲထွက်ဝကြတော့လောက်ကိုထိန်ချုပ်ထားပြီးစစ်စီရဲဆက်လက်ပြုလုပ်နေဆဲဖြစ်တယ်လို့ KNDF ကဆိုပါရဲစစ်စီရဲကာလအတွင်းလေနေကြီးပြစ်ခတ်မှုလေးကြောင်ပြစ်ခတ်မှုတွေပြည်စစ်ကောင်စီရဲပြစ်ခတ်တက်ဖြတ်ခင်ရတဲ့အရက်သားတည်ဆုံတဲ့စီရဲ80မိနစ်ရှိပြီး50ကြော်ထိခိုက်ဒဏ်ရာရရှိတယ်လို့ဒေတာခံရရဲ့နေရများပြားလဲမင်းလောင်ပြည့်စည်ခဲ့ပါရဲ ခုနာ lö, းဆင်ကြရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြမဆန်တော်ချင်းည9:15မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။နားဆင်ပေးကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။